မင်္ဂလာပါရှင်ဇန်နဝါရီလ12ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မရွှင်းရည်ဒီပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ပုံကြီးရဲ့ခါမာရောကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းမှာတိမ်အသင်းတက်ဖြစ်ထွန်းနေပါတယ်ဂျန်မင်္ဂလာပင်လယ်အော်မှာကတော့တိမ်အနှင်းငယ်ဖြစ်ထွန်းနေအောင်တွေးရပါတယ်မြန်မာနိုင်ငံပေါ်မှာကတော့တောင်ပိုင်းဒေသကြီးနဲ့မြောက်ပိုင်းဒေသကြီးမှာတိမ်အသင်းတက်ဖြစ်ထွန်းနေပြီးတော့ကြံဒေသကြီးမှာတိမ်အနှင်းငယ်ဖြစ်ထွန်းနေပါတယ်ရှင်ဒီတိုက်ခိုက်နိုင်မှုခံမှန်းချက်ကတော့ရခိုင်ကန်ယူရမှာတနအာယု၈မိုင်ရနေ၁၂မိုင်မြဝကျမောင်ကန်ယူရမှာတနအာယု၅မိုင်ရနေ၁၈မိုင်ကြံကန်ယူရမှာတနအာယု၁၈မိုင်ရနေ-၃၀တက်ခတ်နိုင်ပါတယ်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခံမှန်းချက်တွေကတော့စစ်တွေပသိမ်းရန်ကုန်စတဲ့မြို့တွေမှာနေသားနိုင်တယ်လို့ခံမှန်းထားပါတယ်မကွေးနဲ့ဒဝယ်မြို့တွေမှာကတော့တိမ်အသင်းတင့်ဖြစ်ထွန်းနိုင်ပါတယ်။ဘကိုမော်လမြိုင်နဲ့ဖမ်းမြို့တွေမှာကတော့မိုးရွာဖို့အလားအလာရှိနိုင်ပြီးတော့နေရာကွက်ကြားကနေနေရာအနှံပြမိုးရွာသွန်းနိုင်ပါတယ်ရှင်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခံမှန်းချက်တွေကတော့မြစ်ကြီးနားမှာနေသားနိုင်တယ်လို့ခံမှန်းထားပါတယ်။မုံရွာနဲ့မန်လေးမြို့တွေမှာကတော့တိမ်အသင်းတင့်ဖြစ်ထွန်းနိုင်ပါတယ်။ဟာခါ၊လာရှိုး၊တောင်ကြီး၊ဟဲဟိုးနဲ့လွိုက်ကော်စားတဲ့ဒေသတွေအားလုံးဒီဘက်မှာတော့မိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကွက်ကြားကနေရာအနှံပြမိုးရွာသွန်းနိုင်ပါတယ်။မိုးအချိန်ခံမှန်းချက်တွေနေနေကတော့ရှမ်းပြည်နယ်ဒေသချို၊ကရင်ပြည်နယ်၊မွန်ပြည်နယ်တနင်္လာရီတိုင်းမှာ20မီလီမီတာလောက်ရွာသွန်းနိုင်တယ်လို့ခံမှန်းထားပါတယ်ရှင်။ညဘူးချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်ဒေသတွေမှာ4ဒီဂရီစင်တီဂရိတ်ကနေ30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံလေတိုင်းမှာကတော့17ဒီဂရီစင်တီဂရိတ်ကနေ23ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မြမပင်လယ်ပြင်ခမန်းချက်ကတော့မြမပင်လယ်ပြင်မှာလှိုင်းအသင်တန်ရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့2ပေကနေ5ပေလောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။မန္တလေးမြို့နယ်နီးတိုင်း900ဆာခမန်းချက်ကတော့လာမယ့်အရှိ၄ရက်လုံးမှာမန်လေးမှာတိမ်အသင်းတင့်ဖြစ်ထွန်းနိုင်ပြီးတော့ဗုဒ္ဓဟူးနေ့မှာတော့နေသားနိုင်တယ်လို့ခန့်မှန်းထားပါရရှင်။ရှောင်းကုံမြို့နယ်ညီတွိုက်ခန့်မှန်းချက်ကတော့ရှောင်းကုံမှာလာမယ့်၅ရက်လုံးနေသားနိုင်တယ်လို့ခန့်မှန်းထားပါရတယ်။အမြင့်ဆုံးအပူချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရရှင်။နေပြောင်းနဲ့ညီတွိုက်ခန့်မှန်းချက်ကတော့လာမယ့်ရှေ့3ရက်လုံးမှာနေပြောင်းမှာနေရာအနှံပြမိုးရွာသွန်းနိုင်ပြီးတော့အင်္ဂါဗုဒ္ဓဟူးနေ့တွေမှာနေသားနိုင်တယ်လို့ခန့်မှန်းထားပါရရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။